အခက်အခဲပေါင်းများစွာကိုရင်ဆိုင်ခါဖြစ်ပြီးတပည့်များအပေါ်မှာနားလည်သိခံခွင့်လုပ်ပေးတတ်တဲ့ဒီကျယ်တို့နဲ့နှစ်နီးပါးရှိပြီဖြစ်သောဒီတော်လှန်ရေးကိုအကျုံးမပြတ်ပဲဆဲရှိနဲ့တော်လှန်နေကြတဲ့ချစ်ခင်ရပါသောဓမ္မဘတ်တော်သားများနှင့်အခက်အခဲပေါင်းများစွာကိုအတူတူပူးပေါင်းထည်ရှင်ပြီးလက်တွဲညီတူတော်လှန်နေကြတဲ့ချစ်ခင်ရပါသောတငယ်ချင်းများအားလုံးကိုမင်္ဂလာပါလို့ညီမတို့ PC တန်း News Session 2 Group-3 မှာနှုတ်ခွန်းဆက်သလိုက်ရပါတယ်ရှင်။ Context Number 1. Introduce project name, subject teacher name, and project group name. Number 2. What is physics? How important physics in life? Number 3. Mainly to explain our presentation speed and velocity. Number 4. 1. Definition of velocity and formula unit. 2. Initial velocity and final velocity. Number 5. Definition of speed, formula, and unit. Number 6. Average speed and formula and average velocity and formula. Number 7. Instantaneous speed and formula and instantaneous velocity and formula. Number 8. More understand to speed. We will calculate with example. Number 9. More understand to speed. We will calculate with example. Number 10. Linear motion with constant velocity and above velocity time graph. Number 11. Difference between speed and velocity. Number 12. Same time. ကျွန်တော်တို့ဒီနေ့တင်ဆက်ပေးမယ့် physics project ကတော့ speed နဲ့ velocity ကြားမှာဒါပြဒီကျဲကတော့ teacher တို့ဖြစ်ပြီးတော့ဒါကတော့ကျွန်တော်တို့ Group 3 member တွေရဲ့ ID တွေပါ What is physics? ရူပဗေဒဆိုတာပါလဲရူပဗေဒသည်စကြဝဠာအတွင်းရှိသဘာဝစွမ်းအင်များကိုလေ့လာခြင်းဖြစ်ပါတယ်။နှုတ်စွမ်းအင်နှင့်၎င်းတို့ကြားရှိအပြန်အလှန်အကျိုးသက်ရောက်မှုများကိုစိတ်ကူးစစ်များနဲ့နည်းပညာများကိုရှာဖွေတွေ့ရှိရန်ဖန်တီးရန်အသုံးပြုကြပါတယ်။ What is the importance of physics in our daily life? ကျွန်တော်တို့ရဲ့နေ့စဉ်ဘဝတွင်ရူပဗေဒရဲ့အရေးပါမှုကအသေးနည်းရူပဗေဒသည်ကျွန်တော်တို့ဘဝ၏အရေးကြီးသောစိတ်ပိုင်းများထဲမှတစ်ခုဖြစ်ပါတယ်။နေ့စဉ်ဘဝလှုပ်ရှားမှုများတွင်ရူပဗေဒအခြေခံမှုများကိုကျင့်သုံးကြပါတယ်။ရူပဗေဒ၏အရေးပါမှုကိုလူတို့၏တသက်တာမှာပြညာပြုလုပ်ပေးခဲ့ပြီးရူပဗေဒဆိုင်ရာအသုံးချမှုများကိုမြင်မှထုတ်ပြထားခဲ့ပြီးတော့ယင်းတို့ဟာဘဝရဲ့မရှိမဖြစ်လိုအပ်တဲ့လိုအပ်ချက်များထဲမှာတစ်ခုဖြစ်လာခဲ့ပါတယ်။ Speed and velocity အမြန်နှုန်းနဲ့အလျင် Speed and velocity can be a little confusion for most of us, where the difference between speed and velocity is that speed gives an idea of how fast an object is moving, whereas velocity not only tells us its speed, but also tells us the direction the body is moving in. We can define speed as a function of distance travel, whereas velocity is a function of displacement. Speed နဲ့ velocity ဒီကျွန်တော်တို့အများစုအတွက်အနည်းငယ်ရှုပ်ထွေးနိုင်ပါတယ်။ Speed နဲ့ velocity ကြားကကွာခြားချက်ကတော့ speed ကအရာတစ်ခုရွေ့လျားနေတဲ့အချိန်ကိုပြဆွနိုင်ပေမဲ့ velocity ကသူ့ရဲ့အမြန်နှုန်းကိုပြပြရုံသာမကဝတ္ထုရဲ့ရွေ့လျားနေတဲ့ဥတီယာကိုလည်းပြပြပေးပါတယ်။ speed ကိုခရီးကွာဝေး၏လောက်ဆောင်ချက်ဖြစ်ပြီး velocity ကိုဖြစ်ပြောင်းခြင်းလောက်ဆောင်မှုတစ်ခုဖြစ်တယ်လို့သတ်မှတ်နိုင်ပါတယ်။ Speed In everyday use, speed is the rate or change of speed and the rate or change of position and object. Speed is a scalar quantity because it is only a magnitude without a specific direction. နေ့စဉ်သုံးပြမှုတွင် speed ဟာအရာတစ်ခုရဲ့အမြန်နှုန်းပြောင်းလဲမှုနှုန်းနဲ့တည်နေရပြောင်းလဲမှုနှုန်းဖြစ်ပါတယ်။ speed ဟာတိကျသောဥတီချက်မရှိဘဲပမာဏသာရှိသောကြောင့် scalar quantity ဖြစ်ပါတယ်။ Formula The formula for speed is v squared to s by t. speed unit ကိုသိဖို့ဆိုရင်အကွာအဝေးနဲ့အချိန်တွေ unit များကိုသိရှိရလိုပါတယ်။ဥပမာအကွာအဝေးကမီတာဖြစ်ပြီးအချိန်ကစက္ကန့်ဆို unit ဟာမီတာပါစက္ကန့်ဖြစ်ပါတယ်။ Unit The SI unit of speed is meter per second and the most common everyday unit is mile per hour. Speed ဟာ MKS system တွင် meter per second ဖြစ်ပါတယ်။ CKS system တွင် centimeter per second ဖြစ်ပါတယ်။ FPS system တွင် feet per second ဖြစ်ပါတယ်။ Velocity is the directional speed of an object in motion as an indication of its rate of change in position as observed from a particular frame of reference and as measured by a particular standard of time. Velocity is a fundamental concept in kinematics, the branch of classical mechanics that describes the motion of body. Velocity is a vector quantity. Formula of velocity: v is equal to s by t, where v is equal to velocity, s is equal to displacement, t is equal to time. Initial velocity and
final velocity. Initial velocity describes how fast an object travels when gravity first applies force on the object. If the object is rest at start, initial velocity is 0. The final velocity is the vector quantity that measures the speed and direction of a moving body after it has reached its maximum acceleration. How to find the final velocity? နောက်ဆုံးလျင်ကိုဘယ်လိုရှာမလဲ 1. အရာဝတ္ထု၏မူလလျင်ကိုသတ်မှတ်ကွာဝေးကိုစုစုပေါင်းအကွာအဝေးဖြင့်အရာဝတ္ထုအားသွားလာရန်အသုံးပြုသည့်အချိန်ကိုပိုင်းခြားခြင်းဖြင့်သတ်မှတ်ပါတယ် v is equal to s by d တွင် v သည်အလျင် d သည်အကွာအဝေးဖြစ်ပြီး d သည်အချိန်ဖြစ်ပါတယ်နံပါတ်2ဥပမာအဖြစ်အရာဝတ္ထုသည်အလေးချိန်30ကီလိုဂရမ်ရှိပြီး၎င်းကိုတက်ရောက်သည့်တွန်းအား15နျူတန်ရှိပါကအရှိန်သည်4မီတာပါစက္ကန့်ဖြစ်ပါတယ်နံပါတ်3နောက်ဆုံးလျင်ကိုရရှိရန်အဆင့်1နှင့်အဆင့်2မှာရှိသောပမာဏကိုပေါင်းထည့်ပါဥပမာအဖြစ်သင်ကနဦးအလျင်သည်3မီတာပါစက္ကန့်ဖြစ်ပြီးသင်၏အရာဝတ္ထု၏အရှိန်သည်4မီတာပါစက္ကန့်ဖြစ်ပါကသင်၏နောက်ဆုံးအလျင်မှာ7 meter per secondဖြစ်သည်3 plus 4 is equal to 7. Average speed. The average speed is the total distance traveled by the object in a particular time interval. The average speed is a scalar quantity. It is represented by the magnitude and does not have direction. တမအမြန်နှုန်းဤတိကျအချိန်ကာလတစ်ခုအတွင်းအရာဝတ္ထုမှသွားတော့စုစုပေါင်းအကွာဝေးဖြစ်ပါတယ်။တမ၏အမြန်နှုန်းဤစကေပမာဏဖြင့်ကိုးစားပြုပြီးတော့ဥတီချက်ကတော့မရှိပါဘူး။၎င်း unit ကတော့မီတာပါစက္ကန့်ပဲဖြစ်ပါတယ်။ Formula of average speed V average equal to S by D or V bar equal to S by D where V bar equal to average speed S equal to total distance D equal to time taken average velocity. The average velocity is the ratio of total displacement to time taken. However, the average velocity of an object does not tell us anything about what happened to it between the starting point and ending point. တမအလင်းဆိုတာကတော့စုစုပေါင်းအရွေနဲ့စုစုပေါင်းအချိန်ရဲ့အရှိုးပဲဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအရာဝတ္ထုတစ်ခုရဲ့တမအလင်းဟာအဲ့ဒီအရာရဲ့အစမှတ်နဲ့ဆုံးမှတ်အကြားဘာတွေပြောင်းလဲခဲ့တယ်ဘာတွေဖြစ်ပျက်ခဲ့တယ်ဆိုတာကိုတော့မသိရှိနိုင်ပါဘူး။ Formula of average velocity beta average V average equal to beta S by D or beta V bar equal to beta S by D. Beta average equal to average velocity S equal to displacement D equal to time taken. Instantaneous speed. Instantaneous speed is the speed of an object at a given time. Instantaneous speed is the speed at which you can get detailed information about the journey, especially when the time is changing during the journey. ရုပ်ရှိအမြန်နှုန်းကအချိန်တစ်ခုမှာအရာဝတ္ထုတစ်ခုရဲ့အမြန်နှုန်းဖြစ်ပါတယ်။ရုပ်ရှိအမြန်နှုန်းကအထူးတစ်ဖြစ်ခရီးမှာပြောင်းလဲနေတဲ့အချိန်ရဲ့ခရီးနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုရရှိစေတဲ့အမြန်နှုန်းဖြစ်ပါတယ်။ Formula of instantaneous speed V is equal to limit data S by data D is equal to ds by dt. Instantaneous velocity. Instantaneous velocity is defined as the time rate of change of displacement. A time of one variable which is very small, almost zero. ရုပ်ရှိအလင်းဆိုတာကတော့အချိန်နဲ့အလိုက်ပြောင်းလဲနေတဲ့နှုန်းဖြစ်ပါတယ်။အချိန်ကာလကလည်းအရင်နေပြီးတော့3ဖြစ်လို့နီးပါးအစီကိုဖြစ်နိုင်ပါတယ်။ Formula of instantaneous velocity. Vector V is equal to limit data vector S by data D is equal to D vector S by dt. The difference between instantaneous speed and average speed is that instantaneous speed is the speed determined in real life while average speed is the speed of the entire object. ရုပ်ရှိအမြန်နှုန်းနဲ့ပြန်မြအမြန်နှုန်းတို့ရဲ့ကွာခြားချက်ကတော့ရုပ်ရှိအမြန်နှုန်းဟာအချိန်နဲ့တပြေးညီသတ်မှတ်ထားတဲ့အမြန်ဖြစ်ပြီးတော့ပြန်မြအမြန်နှုန်းကတော့အရာဝတ္ထုတစ်ခုလုံးရဲ့အမြန်နှုန်းဖြစ်ပါတယ် Speed formula example. A bird has crossed a 150 kilometer long sampling, rest at a lake and reached the 42 kilometer forest. The long total time is 3 hours. So how long and fast did the bird get there? မြတ်တကောင်ဒီကီလိုမီတာ150ရှည်လျားတော့တဲလွင်ပြင်ကိုဖြတ်ကျော်ကရေကန်တစ်ခုတွင်အနားယူပြီးတော့42ကီလိုမီတာအကွာမှာရှိတဲ့တစ်တောရောက်ရှိခဲ့တယ်။စုစုပေါင်းကြာမြင့်ချိန်ဒီ3နာရီဖြစ်သည်။ဒါဆိုရင်မြက်ကဘလောက်ကြာနဲ့မြန်မြန်ရောက်တာလဲဆိုတဲ့ပုံစံပဲဖြစ်ပါတယ်။ဒီမှာစုစုပေါင်းအကွာအဝေးဆိုတာကလွင်ပြင်ကနေတစ်တောအထိအကွာအဝေးအားလုံးကိုပြောချင်းဖြစ်ပါတယ်။အဲဒါကြောင့်မလို့ total distance ကို
150 plus 42 ပေါင်တော့ကြောင့်မလို့192 kilometer ရရှိပါတယ်။အချိန်စုစုပေါင်းကတော့3နာရီပဲဖြစ်ပါတယ်။သွားခဲ့တဲ့ခရီးတစ်ခုလုံးရဲ့ပြန်များအမြန်နှုန်းကိုလိုချင်တဲ့အတွက် v-average equal to s/t ဆိုတဲ့ပုံသင်နည်းကိုအသုံးပြုပါမယ်။အဲဒါကြောင့်မလို့ s နေရာမှာ192ဖြစ်ပြီးတော့ t နေရာမှာ3ကိုအစားသွင်းပြီးတော့တွက်တော့ကြောင့်မလို့အဖြေက64 km/h ရရှိပါတယ်။ Examples of velocity. To understand the concept of instantaneous velocity and average velocity, let's take this example. Jewel goes to school in her dad's car every morning. Her school is 8 kilometers from her home and she takes 15 minutes to travel. But when she looks at the speedometer on the dashboard of the car, it shows a different reading all the time. So now how will she know her velocity? Velocity ဥပမာရုပ်ချီအလင်းနဲ့ပြင်းပြအလင်းရဲ့သဘောတရားကိုနားလည်ဖို့အတွက်ဤဥပမာကိုကြည့်ကြပါစို့။ဂျူဝယ်ကမနက်တိုင်းသူ့အဖေရဲ့ကားနဲ့ကျောင်းသွားတတ်တယ်။သူမရဲ့ကျောင်းကသူ့အိမ်ကနေ8 ကီလိုမီတာအကွာမှာရှိပြီးတော့ခရီးသွားဖို့15မိနစ်ခန့်ကြာတော့လေကားဒက်ရှ်ဘုတ်ပေါ်မှာရှိတဲ့အမြန်နှုန်းပြကိရိယာကိုကြည့်လိုက်တဲ့အချိန်မှာတစ်ချိန်လုံးမတူညီတဲ့အလျုံပဲပြနေတဲ့အခါမှာအလင်းကိုသူမဘယ်လိုသိနိုင်မလဲ။ဂျူဝယ်ကားရဲ့ပြင်းပြအလင်းကိုဒီလိုရှာနိုင်ပါတယ်။အဆင်ပြေဖို့အတွက်ကျမတို့ကကားကိုမြင်းဖြောင်းအတိုင်းရွေ့လျားဖို့စဉ်းစားပြီးတော့အချိန်ယူနစ်အားလုံးကိုနာရီအဖြစ်ပြောင်းလဲပါမယ်။ဒါကြောင့်မလို့15 minutes equal to 1560 equal to 0.25 hours. Average velocity v average equal to delta s by delta t. v equal to 8 km by 0.25 hours. ဒါကြောင့်မလို့အဖြေ v equal to 32 km/h ရရှိပါတယ်။ Motion is a change in position. When an object moves, velocity and speed occur. If an object were stationary, that object would have no velocity or speed. Among the three types of motion, linear motion is simple and the most basic. Linear motion with constant velocity. ဝတ္ထုတစ်ခုကမြင်းကြောက်တစ်လျှောက်ကိန်းသည့်အမြန်နှုန်းနဲ့ရွေ့နေခဲ့မယ်ဆိုရင်၎င်းဝတ္ထုရဲ့အလင်းအားလည်းပဲကိန်းသည့်အလင်းပဲဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့အလင်းရဲ့လာရရောပမာဏပါတသမတ်တည်းဖြစ်နေပြီးတော့မပြောင်းလဲတဲ့အတွက်ကြောင့်ပါတသမတ်ထဲမြင်းကြောက်အတိုင်းရွေ့နေတဲ့အရာဝတ္ထုတစ်ခုရဲ့အချိန်နဲ့အလိုက် velocity တောင်းသွားတာကိုပြချင်တဲ့အခါမှာ pt graph ဆွဲပြီးတော့ပြနိုင်ပါတယ်။ထို graph ဟာကျမတို့ကိုအချိန်နဲ့အမျှ velocity ဘယ်လိုပြောင်းသွားလဲဆိုတာကိုဖော်ပြပေးနိုင်ပါတယ်။ speed နဲ့ velocity ကတသမတ်ချင်းမြင်းကြောက်ရွေ့လျှောက်မှုမှာတူညီကြပါတယ်။ဒါကြောင့်သူတို့ကို linear motion နဲ့ constant ရွေ့လျှောက်တဲ့အခါမှာတစ်ခုတည်းအဖြစ်နဲ့သတ်မှတ်နိုင်ပါတယ်။အရာဝတ္ထုတစ်ခုဟာ constant velocity ကိန်းသည့်အလင်းနဲ့ရွေ့နေခဲ့မယ်ဆိုရင် pt graph ပေါ်မှာရှိတဲ့မြင်းဟာရေပြင်ညီမြင်း horizontal line ဖြစ်ပါတယ်။ constant velocity နဲ့တွားနေတဲ့အရာဝတ္ထုရဲ့ distance တွေတိုင်းနေကတော့ပြောင်းမှာဖြစ်ပေမဲ့ constant velocity လို့ဆိုတဲ့အတိုင်းပြောင်းလဲခြင်းမရှိတသမတ်တည်းဖြစ်နေတဲ့ velocity နဲ့ပဲအရာဝတ္ထုကရွေ့နေရကြောင်းမို့သူ့မှာအချိန်မရှိပါဘူး။ acceleration မြင့်လိုက်တာနဲ့ velocity က constant မဟုတ်ဘဲနဲ့ပြောင်းသွားမှာဖြစ်ပါတယ်။ဒါကြောင့်ကိန်းသည့်အလင်းနဲ့ရွေ့နေတဲ့အရာဝတ္ထုရဲ့ acceleration က0ပါ။ constant positive acceleration နဲ့ရွေ့နေတဲ့အရာဝတ္ထုရဲ့ pt graph မှာဆိုရင် graph ပေါ်မှာရှိတဲ့မြင်းရဲ့ slope ဟာအပေါ်ကိုတိုးလာမှာပါ။အချိန်မြင့်လိုက်တာနဲ့ velocity ကလျော့မှာမဟုတ်ဘဲနဲ့အချိန်နဲ့မျှတိုးလာမှာဖြစ်ပါတယ်။ constant negative acceleration နဲ့ရွေ့နေတဲ့အရာဝတ္ထုကို pt graph ဆွဲပြီးတော့ပြတဲ့အခါမှာမြင်းရဲ့ slope ဟာအောက်ကိုထိုးဆင်းသွားမှာပါ။ဘာလို့ဆိုအချိန်လျှော့လိုက်တာနဲ့ velocity လည်းလျော့သွားမှာကြောင့်ပါ။ Difference between speed and velocity. Speed and velocity. Speed is the quantitative measure of how quickly something is moving. Velocity defines the direction of movement of the body of the object. 2. Speed is primarily a scalar quantity. Velocity is essentially a vector quantity. 3. Speed can be defined as the distance covered by an object in unit time. Velocity can be defined as the displacement of the object in unit time. 4. It is a rate of change of distance. It is a rate of change of displacement. 5. Speed is equal to distance by time. Velocity is equal to displacement by time. 6. Speed of an object moving can never be negative. It cannot be zero. The velocity of a moving object can be 0. 7. Speed is a prime indicator of the rapidity of the object. Velocity is the prime indicator of the position as well as rapidity of the object. ကျမတို့အဖွဲ့ရဲ့တင်ဆက်မှုကိုဆုံးထိကြည့်ရှုနားထောင်ပေးခဲ့ကြသူတဦးတယောက်ချင်းစီတိုင်းကိုထူးကျေးဇူးတင်ရှိပါကြောင်းပြောကြရင်ကိုကျိုးစွန့်ပြီးတိုက်ပွဲဝင်နေကြတဲ့ဓမ္မပတ်တော်သား
ညီကိုမောင်နှမများအားလုံးခက်ခဲမရှိတိုက်ပွဲပေါင်းများစွာကိုအောင်မြင်ပြီးအချိန်တိုင်းလွှမ်းဆွနေကြရတဲ့အိမ်ဆိုတဲ့အတိုက်မြုံကိုအញ្ញံဆုံးပြန်လည်ရောက်ရှိကြပါစေလို့ကျမတို့ PG10 New Session 2 Group 3ဖွဲ့သားများကဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ရှင်